ပြောင်စုကြံခိုင်နဲ့ဖမျိုးရေးပါတီရဲ့ရန်ကုန်တိုင်းစိတ်ကမ်းမြို့နယ်တိုင်းဒေသကြီးလက်တော်ကိုယ်စားလှယ်ဟောင်းဦးနေမျိုးအောင်ဟာဇွန်လ10ရက်နေ့ညနေကတနက်နဲ့ပြစ်သက်ခံရပြီးတေဆုံးသွားပါတယ်ဘူတထောင်ဖျားနဲ့ကလည်းဖေးဆိုင်တစ်ခုမှထိုင်နေစဉ်အနီးကပ်တနက်နဲ့နှစ်ချက်ပြစ်သက်သွားတာဖြစ်တယ်လို့ပြည်ကံပြောပါတီရဲ့ပြောရေးဆိုခွင့်ရှိသူဦးသိန်းထွန်းကမြန်မာနောင်းကိုအတ
ဖျားနာကကျွန်တော်တို့လက်ဖွေးဆိုင်မှာသူထိုင်နေအဲ့လိုထိုင်တဲ့အခါမှာသူ့ကိုဟိုအနီးကပ်ပေါ့နော်ခေါင်းကိုတန်းတန်းနဲ့နှစ်ချက်ပြခံရတယ်ဆိုတာကျွန်တော်ကြားသိရပါတယ်ဗျဒီအတွက်ကျွန်တော်များစွာစိတ်မကောင်းဖြစ်မိပါတယ်လူကောင်ပြီးဘူးရှိတယ်အဲ့နောက်2018ရွေးကောက်ပွဲမှာတော့အဲ့ဒီမဲဆန္ဒနဲ့မှာပဲရှုံးနေခဲ့ပါတယ်အဲ့ဒီနောက်2018ကြာပြည့်ရွေးကောက်ပွဲမှာ စေကမ်းမြို့နယ်မဲဆန္ဒနယ်ကပဲထပ်မံရှင်ပြိုင်ကအနိုင်ရခဲ့ပေမဲ့ရွေးကောက်ပွဲမဲမတမာမှုကြောင့်ရလက်ပြက်ပြဲခဲ့ပြီးလွှတ်တော်အမတ်နေရာကဖယ်ပေးခဲ့ရသူဖြစ်ပါတယ်ဦးနေမျိုးအောင်ခုလိုပြစ်သက်ခံရတဲ့ကိစ္စနဲ့ပတ်သက်လို့အုပ်ချုပ်ရေးတာဝန်ရှိသူတွေနဲ့ဥပဒေနဲ့အညီဆက်လက်ဆောင်ရွက်သွားမယ်လို့ဦးသိန်းထွန်းကစက်ပြောပါတယ်ကျွန်တော်တို့အဲ့ဒါတော့
ဒီကျွန်တော်တို့အကျန်းဖက်သမားများရဲ့လုပ်ရဘသူဖြစ်ပါလဲဆိုတဲ့ဟာကတော့ အုပ်ချုပ်ရေးပိုင်းဆိုင်ရာတာဝန်ရှိသူများကဆက်လက်ဆောင်ရွက်ကြောင်းဖြစ်ပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်တွေကတော့ဗိုလ်တထောင်ဖျားကောဘကဖွဲ့ထံကနေ အလားတူပဲပြည်ခံမျိုးပါတီရဲ့ပြောရေးဆိုခွင့်ရှိသူဦးနန္ဒာလှမြင့်ကလည်းဆေးအာနာသိမ်းပြီးနောက်ပြည်ခံမျိုးပါတီဝင်တွေဟာစစ်တပ်သတင်းပေးလို့ဆက်ဆွဲခံရပြီးအခုလိုလောက်ကျန်တက်ဖြတ်ခံရရတယ်လို့ဇွန်လ၁၀ရက်နေ့ကအေရီသတင်းဌာနကိုဖြေကြားထားပါတယ်ခင်ဗျာ။